Hi အားလုံးပဲဒီနေ့အင်လျာကန်ပေးမှာ live လွှင့်နေတာပါနေရာအလွတ်မရှိလို့ဒီနားမှာဝင်ထိုင်လို့ရမလားရပါတယ်ထိုင်ပါရှင်ဟာလိုက်ဖွင့်နေတာပအလုံးမင်္ဂလာပါဗျာကျွန်တော်နာမည်ကဆူယူ travel blogger တယောက်ပါ YouTube channel ရှိပါတယ်ဟုတ်သူလေးက Yuxin ရဲ့ live ထဲမညွန့်ရွှဲပဲပါလာတဲ့ဧည့်သည်ပါအားလုံးကိုမိတ်ဆက်ပေးပါရယ် 안녕하세요 여러분 유고အားလုံးကမုံကြော်ညာခိုင်းနေတယ်အားလုံးတောင်းဆိုနေကြတော့ကျွန်တော်မုံကလေးကိုမြည်ကြည့်မယ်ဗျာဒါကအာလူးကြော်မုံလောက်ထားတာကြွအရသာလဲကွက်တိအင်းလာရဲ့ကံဘေးမှာစားရတော့ပိုပြီးအရသာရှိတာပေါ့ဗျာ